Media Betabanga. Need they know me deep as an adi. Need they know one time dolly, what I mean. What I know times a time guy times a movie. Need they know me deep, time the uye, bazana di di, what the onshu. In a time, it is about Shuma Bongle, who need a job. Yeah, Atoya Malebe, Brana Tabi Atoa Maga. A time, it is about Shuba. Very time, it is about Gu, Taineka Malebe. Then it is ya. Time will do by. Tanegama Mimi Tanya the loop, bigger near Tanumia, Picha, Chajanana. A Tayria whom they shoot me as we go. Jashi is awful. I'm a beyond my sugar, but beauty a minute. Jashi is a Tayria whom they. Time below, ma. They are sure to have. Hey, they are sure to do me so, yeah. Oba Baga Bribra, so she would do them. You didn't be the boy, I am. Hey, they are you, you didn't boy. Oba Baga. She was our viewer. The Amishuma came, the Amitokim. Hey, she was our viewer, my dear, Liva, my never dig up, put down of the deep. Put down of the deep, so that Piazzi, Kongo, Ayo, Bubiro, Josura, the most you cook for me. Yes, Bondo Gonomia, Tobuan Biro. Wamia Bir. I will go and know the people. It will be as any Gonori Yazo. Any Yazo, I could neither the Gono, the Baba, if you go on. Uma Adhya Arahan Gondo Bho. Arahan Gondo Suyen Pumiru. Arahan Gondo Bho Ngāmyo. Vamya Rashi. Uyo Jidro Shemadhi Sarav Jaya. Tuye Piyashi Kukro Juma. Arahan Gondo Bho Ngāmyo Vata Rashi. And longe to me at all. Dilago, the Madigo, Yinago, Wimodigo, Wimodinana, Dadana Gondo, ne? He is on the movie, though, Yasovia, the Mesovia, and Amadigo, Missy. Now, Namane, Araha. What an ane to go up. The tongue I have killed that ye jeruma. Can we sing jerum movie don't ya sofia? A chan a ria bugu, yana bugu miama. The tongue I have killed that ego, get that name. What an album of penna. We don't do him a little more than a day of the music, so that she died. Yana Bogu, him a little more than a gum of pen name. Yes, of the Amaro, any more than a name to go.
ကျေးဇူးတော်ကိုတော်မတင်များကြီးဆိုရင်သူမြောက်ဘဝတွေကိုဖြစ်ခဲ့တော့အဲဒီမြောက်တုံးကမြောက်ရဲ့ဘဝတုံးကဝါသနာအထုံးကခုံလိုက်ကူလိုက်ဒီလိုပဲကျင်သာရိပုတ္တရာမတေသူများကြီးယဟန္တာဖြစ်နေတဲ့တောင်မှာသွားရလာတဲ့ကံမှာတက္ကတိယတချို့နေရာတွေကိုခုံလိုက်ခုံကြောလိုက်နေတဲ့သူတို့ရဲ့ဝါသနာကိုမစွန့်နိုင်တာခေါ်တယ်အဲကြောင့်မြတ်စွာဘုရားမှာတော့ဝါသနာနှင့်တကွာတစ်ထောင်900ကိလေသာညစ်ကြေးတော့မ
Number two, Jaro, Rahan, Raham Odo, Rahan. Noa Doda, Moha Ginjang, Tina Tamari Pinya, Chingangi, Kongo, Jindo, Mubito, Yasopia, Yasopia Shima. Loha Ginjang, Doda Ginjang, Moha Ginjang Shede. ဒီလသမားတိပညာအကျင့်ကောင်းတွေကိုကောင်းစွာကျင့်တော်မူပဲဖြစ်ဖြစ်တယ်မြတ်စွာဘုရား ရဟန်းနံပါတ်၄ရဟန်းတန္တရာစိတ်အထောက်အကန့်ကိုချိုးဖြစ်တော်မူပြီးတော့မြတ်စွာဘုရားတန္တရာကိုကျင့်လည်မဲ့နောက်ထပ်မကျင့်လည်နဲ့အောင်အထောက်အကန့်ဖြစ်တဲ့ ကိလေသာတရားတွေကိုတခါလေချိုးဖြစ်ပြီးဖြစ်တယ်။ရသော်ဗျာ။ဘုန်းကြီးတို့မှာကိလေသာတွေတစ်ကြံနဲ့မြေအကြာရနေရစာရဒုတိယစေကုစေသာကြံစီရမှာ။ရသော်ဗျာမှာတော့သန္တရာထဲမှာကျင်လည်မဲ့အဲ့ဒီအထောက်ကံညာလို့ချိုးဖြစ်ပြီးပြီ။တတ်ပြီ။ နံပါတ်5အာရဟံတူကြတော့အာရဟံမဟုတ်အာရဟံမျက်မှောက်မျက်ကွယ်အချင်းခံတဲ့စင်ကြယ်၍စိတ်ကွယ်ရာမရှိတော်မူပြီတော့မြတ်စွာဘုရားမြတ်စွာဘုရားရှင်မှာမျက်မှောက်မှာရောမျက်ကွယ်မှာရော လုံးဝစင်ကြယ်တယ်မကောင်းမှုလုံးဝမပြုတ်တော့ဘုရားဘုသူရှင်လူသားတွေမှာတော့အများရဲ့မြင်မြင်ရှိမှာမကောင်းမှုမပြုတ်ပေမဲ့အများမမြင်တဲ့စိတ်ကြွယ်ရနေရာတွေမှာကျတော့မကောင်းမှုတွေပြုကြတယ်စင်ကြယ်လို့ပုံပြီးဘုသူရှင်တွေက ရသော်ဗျာမှာမျက်မှောက်မှာလဲမကောင်းမှုမပြုဘူးမကောင်းတာမပြောဘူးမကောင်းတဲ့အကြံမရှိဘူးမျက်ွယ်မှာလဲဒီတိုင်းမျိုးမကောင်းမှုမပြုဘူးမကောင်းတာမပြောမကောင်းတဲ့အကြံစီမရှိဘူးအဲ့ဒီမျက်မှောက်မှာရောမျက်ွယ်မှာရောစင်ကြယ်တော်မူရင်စိတ်ကိုရမရှိဘူး အဲ့ဒီကုံတော်တွေကိုဘုန်းကြီးတို့ကတရားမရှိမှတ်ခင်မှာပုဗ္ဗပရိပရာပရိပါကပုဗ္ဗပရိပရာဆိုတာဒါတွေကိုဆင်ញံရမှာလေဥဒ္ဒနုတ္တိဆိုတာအဲ့ဒီလိုပေါ်ရမယ်။နောက်တစ်ခါမေတ္တာဘာဝနာမေတ္တာဘာဝနာပေါ်တဲ့ခါမှာလည်း
တူစီတယောက်စီမပွားနိုင်အရဆယ်မျက်နှာကိုပွားနိုင်ပြီအရဆယ်မျက်နှာနေအလုံးတတဝါရီဘိယံကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်မိမိတို့ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဘောကိုအာယုပြုလိုက်ပြီအရဆင်မျက်နှာဆိုရင်ရှေ့နောက်တောင်မြောက်ရှေ့တောင်တောင်နောက်တောင်အနောက်မြောက်တောင်အရှိတောင်တောင်အနက်ရှိမြောက်တောင်အနောက်တောင်တောင်စသည်ဖြင့်ကြောင်လေးတောင်နောက်အချက်ရအောင်ရအဲ့ဒါကိုအာလုံးမိမိစိတ်တွေကခြုံငုံလိုက်ရဲ့စင်မြန်နာနေဘာလုံးတတဝါလုံးပြရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်ပြည့်ပြည့်စုံခန္ဓာဝန်ကိုရွေးဆောင်နိုင်ကြပါစေအဲ့ဒါကောအဲ့လိုမြေတ္တပေါ်ပြီးတော့အတုပဘာဝနာအတင့်တွေတဲ့သဘောကြီးကိုယ်ခန္ဓာကိုယ်ကြီးရမတင့်တယ်အဲ့ဒီသဘောကြီးသိခြင်းကိုယ့်ဟာကို32ခုထာတာသစုစီတုံစီပုံတာကြီးစံပင်တဘုံပုံတာလိုက်ဝိညာဉ်တဘုံပုံတာလိုက်ခြေသက်လက်သက်တဘုံပုံတာလိုက်သွားရီတဘုံပုံတာလိုက်အရေးတဘုံပုံထားလိုက်သံမေမုန်းကြီးခြေသက်လက်သက်သွားရေးအသာအကျော်အညို့ချင်းစီအသက်နှလုံးစသည်ဖြင့်တစ်ခုစီတစ်ခုစီကကိုယ့်ရဲ့ခန္ဓာလေးပုံထားလိုက်လို့ကြည့်ဘာတစ်ခုမှမတင်တယ်ဘူးစုပေါင်းထားလိုက်တော့တင့်တယ်တယ်လို့ထင်ရတယ်တကယ်တမ်းအဲ့ဒီ32ခုထပ်တဲ့စုဝေးရတာသစူးစီတဘုံစီပုံကြည့်လိုက်ရင်ဘာမှမတင်တယ်အဲ့ဒီမတင်တဲ့သဘောညာထဲမှာထင်လာအောင်တခဏတာလေးအဲ့လိုစဉ်းကျင်ပွားများလိုက်ရတယ်ပြီးပြီဆိုမှမရဏအနုတ္တိဆိုတော့သိခြင်းတရားကိုသိချင်နှလုံးသွင်းကိုယ့်ရဲ့သိခြင်းတရားကိုအနည်းကနှလုံးသွင်းဤဇေဝကိစ္စအာတပ်ကကိုယ်စဉ်ညာမရဏသူ့ဝေဆိုတဲ့တွင်ဒီနေ့ဒီမနာမနောဟန်ဒီမနာမတိဘူးသိချင်းတရားတော့သိနည်းနေပြီအဲ့တော့အဲ့လိုသိချင်းတရားကိုအနည်းကဘာဒီမုတ်ချံတရားမြင်ချိန်ပိုင်းနာလို့တို့ဒါလည်းနှလုံးသွင်းနိုင်ပြီးပြီဆိုတဲ့ကအာလုံးဒီလေးပါပြီးပြီဒီရက်ကမနမီမီမပြင်းမသည်မပြင်းမတိုက်တယ်ပုဂ္ဂိုလ်များကိုပေါ့ပြောမယ်ဆိုရင်ခင်မကြီးစေပါဘုရားဒီပုဂ္ဂိုလ်ရေကိုကိုပြင်းမကျွလွန်မိတဲ့ကာယကံပြည့်ဝစီကံပြည့်မနောကံပြည့်အပြည့်ရှိခရင်ဘယ်တော့ပါတောင်းပါကြတော့ပြီးပြီဆိုမှမိမိရှုမှတ်မှုကိုစားရတယ်အခုရောက်တာနဲ့ခင်ပေါ်မှာတိုင်းထိုင်ပြီးတော့ဘုရားတော်ဥချမိတယ်လားမသိဘူးရှုဥမချဘူးတိုင်းထိုင်ပြီးမှဟုတ်ဘုရားမရှိမှခင်မှာဒီကရှေ့ကပုဗ္ဗပရိပဒါဆိုတာဒီတရားတွေကိုအရင်ပွားများဆင်ခြင်ပြီးတော့မှမိမိရှုမှတ်မယ်တရားအထိုင်ခန္ဓာကိုယ်မှာထိုင်နေတဲ့မူရာလေးကိုကိုကအာယုပြုပြီးထိုင်နေထိုင်နေအောက်ဘက်ကကိုယ်ဘောဘက်ကခါးရည်နဲ့ဘောဘက်ကိုထောင်းနေတဲ့သဘောလေးကိုထိုင်နေထိုင်နေမှနေတာအဲ့ဒီသုံးလေးကြောက်မှတ်တော့မှဝင်လေထွက်လေတွေကပုံမှန်လေးပေါ်လာတယ်ဝင်လေလေးဝင်လာစားနေသူ့တဘာဝအတိုင်းသူ့အသူရှူပြီးသွင်းတာအဲ့ဒီမှာဝမ်းမိတ်ကတင်းပြီးဖောင်းကသွားတယ်ဒါကိုဖောင်းတယ်ဘိနေဆိုတဲ့ကံမှာဝမ်းမိတ်လေးရောကြပင်ကြတယ်ဘိနေအဲ့ဒီမှာဖောင်းတာပိန်တာသူ့အသူထင်ရှားတယ်ဝင်လေထွက်လေကလက်သေးများကနေရှူရတာတိမ်မွေ့တော့မထင်ရှားဘူးသာပြီးရှုမယ်ဆိုရင်ဘောင်းမှုပြင်မှုကပူတင်ရှာဒါကြောင့်ဘောင်းတွင်ပိန်တွင်ဒါလေးကိုရှုအောင်ဘောင်းနဲ့ပိန်တွေဆိုတာလေဝါရောတက်လေးကိုရှုတာဝင်နေထွက်နေဆိုတာလေးရှုတာအဲ့ဒါလေးကိုကို
无论跟么谈天的，还有啥比如哦，我修嘛，哎呀你修嘛也嘛，而且波拉的还有在我修嘛，还有那嘛米拉耶，米拉我修，加拉耶加拉我修，南拉耶南拉修。哎，路不该不该，还用为的？看那个为了哪里跑来？为了哪回事？后边、前边、前边、边的啊，跑步。要不修了，模糊，地不修了。这个里穿穿耶，穿这个里修。哪里的家来？家哪里的修？哎，路太比了，跑来怎么样？还用答应我？跑来跑来，修慢点了。他要不跑来，没别。修满你的人呢，有难那没有要求的。因为什么？他妈妈有点难的啊，弟弟们，都讲讲都就是大弟弟们。我们也是一样的保罗，我们也是保，新也是保，苏米也是保，人家他妈天哪嘞！还有天哪为什么？那大地啊，那帮我人呢？大家，我有有给你啊。天比罗修曼多美苏因艾里，布瓦巴嘎布里布拉苏的西乌比瓦美，瓦亚美迪亚里瓦瓦亚比罗玛，伊米卡纳古尼亚塞比罗波盖阿尤丹古，麦罗昂，天古勒贝，亚西多天奈奈尼奈米米贝鲁天姆勒亚杰人天姆拉，梅姆人天姆拉，塞德鲁天奈尼。天天干嘛？拼命赚的要么天天，天天，天天不过，可能可能别忘睡呀，大家不睡呀，没别忘哦。假使说秘密别露，他比天天高么的是哪个？是你的家，之前比如天嘛，看过来票么他，到么他呢，点么他呢？看里没有明白他，看里的干的牛么他高么的呀？看过来，我们我么他呢？毛的那么大呢，看那的小那他，得到得到，你才努力呢，才嘛，才嘛呢，得到得到，你才努力呢，才比咯。谁过来点么他呢，敲么他呢，不要有病呀。都阿都谁来过来，都阿都，皮切那边，包切那包，谁来包嘞？对面谁来皮的？对面喂，哪个？这几个比如什么方面阿土啊？他尾巴在哪边？这过来到阿有没修烟呢？保养，一方面被我们那个天下人都过修烟呢嘛，都啊免息了，天来天下了，都过变来他，都修烟呢嘛，吃保的阿有那个，没落啊，都菜呢一里阿不呢？这几个比如没比什么方面阿土哪一家把这个的？Ah, dude.